အားလုံးပဲမင်္ဂလာပါရှင် Opera Ghost Story ကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့မှာတော့ပရိသတ်တွေအတွက် Marasain Boomaka ရဲ့ထူးခြားတဲ့ဘလူးအစားခံရသည့်ဥပဇင်းတောင်ဝေးဆိုတဲ့ဇာတ်လမ်းကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်မှန်ပါတယ်ဥပဇင်းတောင်ဝေးဆိုတာဆရာတော်ကဆေးဝိဇ္ဇာထွက်ရပေါ့ဆရာတော်တပါးပါဆရာတော်ထံမှာအလွန်အစွမ်းထက်လာတဲ့ဆေးတောင်ဝေးကြောင့်ဥပဇင်းတောင်ဝေးဆိုတဲ့အမည်သာကြော်ကြားခဲ့ပါတယ်ထိုခေတ်ကာလလောက်ထိမြန်မာနိုင်ငံတလွားသတင်းကြော်မီထွန်းပွဲတော်ကိုစီကားစွာကျင်းပကြတယ်။ဘလူးကျွန်းတဝိုင်းမီထွန်းပွဲတော်စီကားစွာကျင်းပသလိုမီးပုံးပြန်လှုပ်ပွဲရလဲစီကားလာတယ်။တရွာနဲ့တရွာတကြောင်းနဲ့တကြောင်းအပြန်အစားဟင်စီစိန်ဆက်ကူနဲ့ဖြစ်စေတချို့တက်နိုင်သူဟာပိတ်ပါပြဖြစ်စေအသုံးပြုကမီးပုံးပြန်လှုပ်ကြတယ်။စင်ရုပ်လူရုပ်ကျေရုပ်အရုပ်မျိုးစုံဝါနေရှင်လောက်ကအဆိုပါဆက်ကိုအဝတ်စားပြဲလှပစွာကတ်တယ်။အောက်ဘက်မှာမိုင်းဝေပေါက်ကြီးဝါခွေပြဲဝိုင်းဖက်ပြုတ်လောက်တယ်။လေးဘလေးတန်ကျိုးပြဲဆိုင်ပြီးတော့မိုင်းဝအောင်တိုက်တယ်။မိုင်းဝေပြီးတော့ရုံးကန်လာမိုင်းအန်ထွက်လာမှရေနံကြီးဆူအဝတ်ပတ်ထားတဲ့မိထုပ်ကိုမိမလောင်စေဖို့အကွာအဝေးလိုက်ချိတ်ဆွဲပြီးတော့မိရှုကျိုးပြဲကလွတ်တင်ကြတယ်။မိဘုံကြလာရင်လည်းပျော်ပါစွာလိုက်ကြတယ်။တချို့မိဘုံတွေငွေကြေးပင်ပလာတာ哦။မိဘုံမိဘုံလေထဲမှာတုံးလုံးဥပစင်းတောင်ဝင်လွတ်တယ်မိဘုံဘယ်ကလေးတယောက်ကစပြီးဒီတချင်းလိုတပောင်လိုကြပြလိုစားတော့ဆိုလိုက်လည်းမသိဘူးမိဘုံပြန်မြင်နိုင်တချုံလုံးရှိကလေးတိုင်းကအဲ့ဒါလိုတန်ပြိုင်အောင်ကြတယ်ဘေးရွာကလွတ်လွတ်ဘေးချောင်းကလွတ်လွတ်မိဘုံမိဘုံလေထဲမှာတုံးလုံးဥပစင်းတောင်ဝင်လွတ်တယ်မိဘုံလိုသာအောင်ကြတယ်အော်လောက်ပါတယ်ဥပစင်းတောင်ဝင်ကိုဘလူးကျွန်းတစ်ခွင်ကလေးလူကြီးပါမကြမ်းတည်နေကြတယ်မတိပဲနေရရှိမလားအလုံးခေါင်းပါပြီးစေဝအလုံးလုံးမရှိဘူးစီကန်းဆရာဝင်မရှိတဲ့ကာလမို့ကလေးလူကြီးယောဂဝေဒနာကအစဈေးရောင်းဝင်မကောင်းသူပါမကြမ်းဥပစင်းတောင်ဝဲကိုသာအားထားရတယ်တပည့်တော်ခေါင်းကိုင်းလို့ဖျားဆိုရင်ဥပစင်းကသူ့တောင်ဝဲနဲ့ခေါင်းကိုတို့ပေးတယ်ချက်ချင်းပင်ယူပြစ်တယ်လို့ပြောတယ်မျက်စိနာလို့ဖျားဆိုရင်ရေကိုခွက်သေးထည့်စီကတောင်ဝဲပြေမှွေပေးပြီးခတ်စီတယ်ပျောက်ကင်းပြန်တယ်စီရောင်မကောင်းလို့ဖျားဆိုရင်လေအဲ့ဒီရေပင်ပက်ပြန်းစေတယ်။နေပင်မကူရောင်းထွက်တယ်။ယခုခေတ်အခါမျိုးသာဆိုရင်အဲ့ဒီဆရာတော်အနီးအခွင့်ထူးကံပေါ့ကိုတွေဝန်းရံပြီးတော့စင်ရသားများပဲကတ်နိုင်ခွင့်ရှိမှာမဟုတ်ပါဘူး။ထိုခေတ်ထိုခါကယူသားကြသူတွေဖြစ်တယ်လျောက်ဥပစင်းတောင်ဝီရဲ့ဆေးတောင်ဝီဆွမ်းလာတယ်လို့တာမန်ပြောတယ်။ယခုခေတ်တာသနာပြုခြင်းသူတရဝါခဲ့ခြင်းသူအမျိုးသားအမျိုးသမီးတို့အတူယူပွဲအလွန်အစွမ်းထက်တဲ့ဆေးတော်ကြီးကိုဥပစင်းတောင်ဝေးနှစ်တိုင်းဆေးကျိတ်ပြီးတော့ဆေးတောင်ပြုတ်လို့တယ်ဆေးတောင်ရွယ်ကအလွန်သေးငယ်ပေမဲ့အလွန်အစွမ်းထက်လာတယ်မျက်စိနိုင်ခန့်အနာဖြင့်သွေးလင်းဝမ်းတွေးအနာကျိတ်တော့ဈေးရောက်မကောင်းရေစိမ်တော့ပယောကရေစိမ်ပက်မျက်နာပွဲအယောင်ဝယ်ကောင်းချင်ရင်ရေမွေးနဲ့ဆောင်ဆွဲစုံဆေးတော်ကြီးဖြစ်ပါတယ်ဥပစင်းတောင်ဝေးဆေးတော်ကြီးကျိတ်ရင်အနီးကပ်လှုပ်ဆောင်ပေးရတဲ့ကျောင်းသားကြီးမောင်ရွှေမုံးမှကလေးဖြစ်ပေမဲ့အဆက်ဆူအမေးမြထူလာသူဖြစ်ပါတယ်ဆရာတော်ပြောပြလို့မောင်ရွှေမွန်းတည်ထားတယ်အလွန်လွယ်ကူပေမဲ့အထင်မသေးပါနဲ့အလွန်ဆွမ်းတဲ့ဆေးတော်ကြီးဖြစ်ပါတယ်မဆွမ်းမဲနေရလားပရိတ်ကြီးစတတော်ကိုတဝါတွင်လုံးထုံမွန်းထားလို့ဖြစ်ပါတယ်ထိုခေထိုခါကကြီးရွာကနေပါလူနေအိမ်ကြီးနေပါပဲနေရအနက်တောတွေတောင်တွေခြုံတွေရှုတွေရှိကြတယ်တဘာဝမှုတွေလည်းပေါ်မှာပေါ်မိုးတခြင်းတွေ့ရင်ထဲเสียမဆန့်လို့ပစိုးချုပ်ကထဲ့ပြီးမိုးရှာသူဘောင်းမီအတွင်းငံနဲ့သာပြန်ရမယ်မက်မိုးအလွန်ပေါ်တယ်ဝါဆိုလာဆန်းတရက်နေ့မှာစပြီးတော့ဖိုးရွှေမွန်းတို့ကျောင်းသားအုပ်စုရှုပ်ခွေခွေပြီးရဲရှိမျက်နှာတရင်ကိုစီဓာတ်ကိုစီနဲ့စိတ်ဥရှာထွက်တယ်တွေ့သည်မဘာဥမဆိုအကုန်ယူစင်မီတာဥလိုအစိတ်ရှိရဲ့ဥဝါဥလိုရာတော့ဥနဲ့ကျွေးဥလိုအစိတ်ပြင်းတဲ့ဥပါမကြံတွေ့သည်မဥအကုန်တူးတဲ့ကျောင်းမှာကျန်တဲ့ကျောင်းသားတွေအရင်နှစ်ကကျန်တဲ့မူရင်းစိတ်တော်များကိုပရိတ်ရီတဝါတွင်လုံးရွရတဲ့ပရိတ်ရီဖြန်ပြီးကြိတ်ထားရတယ်။နှစ်စဲမူရင်းစေးတော့မပြတ်စေရအောင်ထဲ့ကြိတ်ရပါတယ်။နှစ်ကြာလေးစွန့်လေးမူရင်းစေးထုံလေးစွန့်လေးဖြစ်ပါတယ်။မူရင်းစေးဆိုတာကပထမဆုံးစပြီးကြိတ်ခါစေးတော်စီရင်စင်မှစေးလက်ကျန်ဖြစ်ပြီးတော့ဥပစင်းတောင်ဝီရဲ့စေးတော်မှာပထမဆရာတော်လက်ထက်ကပဲနှစ်စဲဖော်ရင်ထဲ့သွင်းကအစင်စစ်ကြိတ်လာတဲ့စေးတော်ဖြစ်လို့ပို့စွမ်းပါတယ်။ပထမကြိမ်ကစပြီးတော့ဆေးအနှင်းငယ်ချံကဒုတိယနဲ့ဒုတိယကြိမ်ထဲ့ကြိတ်တယ်လို့အဲ့ဒီဆေးဥပင်ချိန်ကချံကထဲ့ကြိတ်ရတယ်။နောက်နေ့မှလည်းဆေးဥရှာသူကရှာ
ရရှိတဲ့စိတ်ဥကိုခွဲစိတ်ထူထောင်ကကြောက်ပြားကြီးမှာကြောက်တုံးပြေចောင်းသားတွေចိတ်ကြရတယ်။အလင်းကြကြိတ်ရတယ်။တောကြောက်ပြင်တောကြောက်တုံးများဖြစ်ကြိတ်ရတယ်။တောကြောက်ပြင်တောကြောက်တုံးဆိုတာကတောတောင်အတွင်းသဘာဝအတိုင်းဖြစ်ပေါ်နေတဲ့လူမပြုတ်ပြင်ရတဲ့ကြောက်ပြားနဲ့စိတ်ကြိတ်ဖို့ချုံ့မွတ်တဲ့မပြုတ်ပြင်ရသေးတဲ့သဘာဝကြောက်တုံးဖြစ်ပါတယ်။ဥပဇင်းတောင်ဝေးဖို့တောတောင်အတွင်းမှာရရှိထားတဲ့စပွဲဝိုင်းကြီးတဝိုင်းစာများကြီးမားကျယ်ပြန့်တဲ့ကြောက်ပြားနဲ့ကြောက်တုံးတွေရရှိထားတယ်။ဝါဆိုလာဆန်းဆဲရက်ခန့်အထိစေဥရှာသလိုကျိတ်သူဟာကျိတ်ဖြစ်စေးလေးမြောင်များစွာရသလိုစေးသားလည်းဖျောင်းပမာအိပ်ဆက်နေပြီဖြစ်ပါတယ်။ဝါဆိုလာလာမပြည့်မီစေးတော်တွေအတောင်းလှိန်ခြင်းနေလန်းခြင်းကိုចောင်းသားတွေအင်းအားနဲ့လှုပ်ဆောင်ကြတယ်။ဝါဝင်လို့ပဝါယနာပြုတဲ့နေ့မှစပြီးတရင်တွင်စေးတော်များတွင်ကပရိယေတွေပြင်ဆင်ကညစဉ်ညစဉ်ပရိယကြီးစက်တုပ်ကိုရွှတ်ပါတော့တယ်။တရေပြက်ကွက်လို့မရအောင်ဝါကျွလို့ပဝါယနာပြုတဲ့နေ့မှသာနောက်ဆုံးနေ့ဖြစ်ရွှေ့ရပါမယ်တဝရင်းလုံးရွှေ့ဖက်တဲ့ဆေရပါတယ်ကရောပွဲစတဲ့ပရိကံကိစ္စတော့အဓိကအချက်မဟုတ်လို့မဖော်ပြတော့ပါဘူးဖော်ပြပါစေတော့ဟာများပြားစွာဥစဉ်တောင်ဝင်းနှစ်စဉ်ပေါ်ပြီးမဲ့အစွမ်းထက်လာလို့ကုံနာကြီးပဲစေရင်ကိုပင်စ조사ပြီးမပြတ်စေဖို့ခြံထားရတယ်စေဖို့ဥစဉ်တောင်ဝင်းမယူပေမဲ့တရာကျေးအလူငွေများပြားစွာဥပစင်ရရှိတယ်။တရာကျေးပင်ဓာတ်ရိုက်ဥပစင်လက်မခံ။ဖျားဆောင်ရှိမှငွေဖလားမှသာမိမိတရာတအားသမျှလူလူပါကလူသွားယုံသာရှိတယ်။မလူလဲကိစ္စမရှိပါဘူး။အဲ့ဒီခေတ်ကာလမှာတကြုံလုံးအားထားစရာကအဆိုပါဥပစင်တောင်းပေးပင်။ဆရာတော်စီးဟာဆင်းရဲချမ်းသာမိပဲ။အိဆာတရားစေးတဲ့ဘွယ်လူရသုံးလို့ရနိုင်ပြီမဟုတ်ပါလား။တနေ့မှရက်ွက်တွင်မှចောင်းတကာတူဆရာတော်ကျောင်းဝင်းအတွင်းပင်လမ်းသွားနေရတက်တက်ရှိအမွေးဆုပ်ွားအပင်တပင်လမ်းမလွတ်လို့နှုတ်ပြစ်မယ်လို့လက်လန်းယုံရှိသေးတယ်။ဆရာတော်အနီးကိုချက်ချင်းရောက်လာတယ်။ဟေးတကာမနှုတ်နဲ့။အော်ဟေးဟန်တားလိုက်တယ်။ပြီးတော့အဲ့ဒီအပင်ကိုလူတယောက်လိုစကားပြောတယ်။မင်းကလည်းဘာဖြစ်လို့လမ်းမှန်နေရတော့ဟိုကျောင်းခြံထောက်မှာနေရလွတ်နေတာပဲသွားနေ။တောင်ဝင်းဖြစ်ကျောင်းခြံထောက်ကိုညွန်ပြယုံဖြစ်အဲ့ဒီအပင်မှာတကားကြီးရဲ့ရှေ့မှောက်မှာပင်ချက်ချင်းပြွက်ွယ်ကဆရာတော်တောင်ဝင်းညွန်ရနေရာမှာဘွားကနေပေါက်လာချေတယ်။ဗစက်ဟောင်းလုံးဖြင့်အံ့ဩနေတဲ့တကားကိုဥပစင်းတောင်ဝင်းကမင်းကအဲ့ဒီအပင်ကိုဘာအပင်ထင်လို့လဲ။ဘာအပင်လဲဖေ။အေးမှတ်တာအဲ့ဒါဘလူးကမုံ။ဘလူးကမုံမှာနန်းထိုင်ဘလူးกว่าမင်းကြည့်မလား။တင်မကြည့်ပြရစေဖေ။ထိုကားဆရာတော်လက်ဝါးဖြန့်လိုက်ုံဖြင့်စီအရိုးရဲ့လက်ဖွားပြင်ပေါ်ဂမုံးပင်တပင်လုံးဥပါမကြံရောက်လာတယ်။မင်းတိတိကျကျကြည့်။တကားလေးလန့်သွားတယ်။အဲ့ဒီဥကကြောက်မက်ဖွယ်ဘလူးကောင်းမင်းအဆွေပြူပြူမျက်လုံးနေရရဲ့ဖြင့်ဗစက်ဟထားရနေရမှာအပင်ပေါက်နေတယ်။စီအရိုးမမင်းနှုတ်လိုက်တာနဲ့မင်းကိုတစ်ချက်တည်းအသေးစိတ်တက်လိမ့်မယ်။အားလုံးပြောထား။ငါကြောင်းဝင်းနေရငါမသိပဲဘယ်အပင်မှမနှုတ်ကြစေနဲ့။ငါညကတရားထိုင်ပြီးငါစီဟိမဝနာအရှက်ကဘလူးစေကောင်ရှောင်းလာပြီးတော့ဒီတဝါအတွင်းနေပရစေလို့ခွင့်ပန်လို့ငါခွင့်ပေးလိုက်တာကဟုတ်ပါတယ်။ဝါကျွတ်တာနဲ့ဆရာတော်ရှောက်ထားပြီးနောက်နေ့မှာအဲ့ဒီဘလူးကမုံတွေတပင်းမှမရှိတော့ဘူး။ဆရာတော်ရဲ့သီလကုံတမာရီကုံကြီးမြတ်ပြီဆို။ဒီနေ့ဆရာတော်မျိုးကိုဘီးလက်မြေအိမ်မှာတယ်။ကျောင်းရှိမိန်းလမခင်းမွရာကြောက်ပြားလောင်းမှုဖြစ်ပါတယ်။ဘီးလက်မြေရောင်းတာနဲ့တကားရီကိုခေါ်ကမြေပေါ်ပေါင်ခတ်ပြီးအိမ်ရမကြောက်ပြားရီကိုကြောက်စစ်သေးဖြော်ပြီးလောင်းခိုင်းတဲ့စုစုပေါင်းအချက်90ထက်နည်းမှမဟုတ်ပါဘူးကြောက်ပြားခိုင်ခန့်ဖော်ယူတော့ကြောက်ပြားတစ်ချက်ထဲကိုယောက်ျားကြီး10ယောက်နိုင်လွန်ကျိုးဖြင့်ဝဘူးဝါဖြင့်ထန်းပိုးကမှပြီးတော့ထပ်ပုံစီတယ်တကားရီကအာပါဒီလောက်တောင်လေးတဲ့ကြောက်ပြားဘသူခင်းနိုင်မလဲလို့မွန်တန်ဝဲဝဲနဲ့ပြောတယ်ဆရာတော်မအဲ့ဒါမင်းတို့အလုပ်မဟုတ်ပါဘူးငါ့အလုပ်လာပညာတညမှာတော့ညနေချိန်လာတာချိန်မှာကျောင်းမှာအိပ်ပြီးဥပုသ်ဆောင်တယ်ဥပုသ်တယ်များနဲ့ဖိုးဆက်ဆူမောင်ရွှေမွန်းမြင်တွေ့ရတယ်ဆရာတော်မတောင်ဝေးဖြေကြောက်ပြားပုံအပေါ်မှာကြောက်ပြားတို့မင်းဒီနေရာမှာနေတဲ့ကြောက်ပြားကလည်းအတူခံလိုက်ရတာနဲ့တက်ရှိအလားဆရာတော်ညွန်ပြရအောင်ပေါ်ပါစွာခုံဆင်းပြီးသွားနေတယ်မဟုတ်ဘူးဒီဘက်ရွှေ့ဆိုရင်လည်းရွှေ့ပေးတယ်သူနည်းနဲ့ကြောင်းဝင်တွင်လူစေရောက်မရမယ်ကြောက်ပြားပေါင်းများစွာကိုဥပစင်းတောင်ဝေးတညရဲနဲ့ခင်းပြီးသွားတယ်ဥပစင်းတောင်ဝေးထံနှစ်စဉ်ဆရာတော်တပါအမြဲကြွလာတယ်
တကားရီရိုးသေးစွာမေးရင်လည်းမပြောဘူးဘွဲမြေဝါတော့မသိဘူးဘယ်เจ้าမှလည်းမသိဘူးအေးငါကရှုကနေတောင်မှနေတာကွာလို့စိတ်လွင်ပြောတယ်ဆရာတော်နဲ့တညလုံးစကားပြောပြီးတော့မနက်မှဘယ်ချိန်ဘလို့ပြန်မှန်းဘသူမှမသိဘူးထိုခေတ်ခါကလူရရတဲ့ရိုးလာအလာအီးလာတယ်ယခုခေတ်လိုမဟုတ်ဘူးတနေ့မှဥပစင်းတောင်ဝင်စကားအစမ်းပြောလာတယ်เจ้าตกาเมียส่งลิ้นสวาขอบีอเมชิเรงาตียินยีมะเมียวเนยีตะดวาเรตีเจเป็ดซี้เลยเมญีเลมะเมียวเนตะจ้นโลมีซีเมียนเนคั้นฉอบีดุขขะยอกเลยเมมีเลมะชุเนบลูซ้าเลยเมเตยูอะลอนละสวาตอเจ้าตกาเรเสียรอเยซูลุงยีอเมชิเจนดาဖြစ်ပါတယ်เอดะโลทูจาสวาอเมชิบีตะเป็ดอะจาเสียรอเปลี่ยนหลอมูเรทูกาเสียรอซาปนาปิ้วลุบโซยนุยีอายุซากวยล้วยจาเรအဲဒီခေတ်ကတပုံရန်ချောင်းကြေးရွာကာကွယ်အဖွဲ့ဖွဲ့တဲ့ကာလမို့လက်နက်ကင်ကာကွယ်အဖွဲ့တွေပို့ပြီးဩဇာရှိရဲ့ကျောင်းတကာထဲပါတဲ့ကာကွယ်အဖွဲ့ဝင်တွေကယဟန်တန်ကပြန်လွန်တော်မူရင်မိရှုရတာထုံးစံပဲမိရှုရမယ်မိမရှုရင်ရွာနာမယ်လို့ပြောတယ်ကျောင်းတကာရင်းတွေကဆရာတော်စာပနာကိုမိမရှုလို့ပါအောင်ဆရာတော်ကမြေမမြုပ်ခိုင်းလို့လဲဘလို့လို့ဆောင်ရမှာမစင်းစားတတ်ဘူးနောက်ဆုံးဩဇာအာဏာရှိတဲ့ပြည်သူစေကြည်ရွာကကွေးအဖွဲ့ဆန္ဒရမိရှုရစီစဉ်ရတယ်ဆရာတော်ရဲ့ဇာပနာမိရှုဖို့တကြုံလုံးရှိနန်းတာတော်တနခါတုံးနေလာရောက်လှူကြတာကတောင်းမုံရှာပုံထင်းတော်ရှာဖို့မလိုပါဘူးအချိန်ကာလကလည်းနှွေးခေါင်ခေါင်လောင်ကောင်းလိုက်မဲ့ဖြစ်ခြင်းတကယ့်ဇာပနာမိရှုတော်မိဆွေရနဲ့အခါမဲ့မိုးကွက်ရွာကမိုးကြောင်မိငိမ့်ကုန်လဲနောက်တစ်ပတ်မိုးဆဲတော်ထက်ရှုတယ်ဒုတိယကြိမ်ကွက်ကြားမိုးကြောင်မိငိမ့်ပြန်တယ်မီးမရှို့လို့တဲ့ကျောင်းတကာရဲ့မကြင်မနဲ့တန်နဲ့ကြွက်ကြွက်ညံလာတယ်။တတိယကြိမ်မီးရှို့မှမီးလောင်တော့မိုးလည်းမရွာတော့ဘူး။ကြီးမားတဲ့မီးတောက်ကြောင့်ပရိသတ်ဝေးရာကိုရှဲပြီးသွားကြတယ်။ခေါင်းတလားတော့မီးဆွဲချေပြီ။တဇူးဝါကံအမျိုးသားတွေတဇူးဝါတပြင်းပြင်းနဲ့ရှုကလန့်တော်မီးဆွဲပြီးကုန်းထလာရင်ထိုးချဖို့ရာစောင့်နေကြတယ်။အချိန်ကုန်ပြီးလောင်စာကုန်လို့သာမီးငိမ့်သွားတယ်။ရှုကလန့်တော်ရှုအလောင်းလုံးဝကုန်ယုံထမလာပါဘူး။တာမန်ဖြစ်စင်မဟုတ်လို့ပြိသက်အားလုံးအံ့ဩကုန်တယ်။မိအေးတဲ့တိစိတ်ရှည်စွာပြိသက်တွေမပြောင်းမင်းနဲ့စောင့်ကြည့်နေကြတယ်။ဆောင်ရင်းနဲ့မိအေးရနဲ့ပြပုံဖယ်ပြီးကြည့်တော့မှအံ့ဩဖွယ်ရတွေးမြင်ရချက်ကတော့ဆရာတို့ရဲ့ရုပ်ကလက်ကလုံးဝမီးမလောင်။ဝစ်စင်တဲ့သင်္ကန်းတော်နဲ့တခြားလောင်စရာဘာမှပဲမကြံဘူး။အကုန်သာလောင်တယ်။အဝိမဲစွာပက်လက်အနေထား။ဆရာတို့ရဲ့ရုပ်ကလက်တော်ကမွေးငင်းတပင်ဆန်တပင်မျှမီးမလောင်။တောင်တက်မှုမရှိဘူးအိစက်နေတယ်လို့ခြေတော်လက်တော်ဝင်ကွေးညွတ်လို့ရတယ်အဘဦးမင်းအောင်ရဲ့ပြောပြချက်ရအဲ့ဒီလိုခက်ပြက်ကာလလို့ဆိုကြတဲ့နိုင်ငံရေးအခြေအနေကလည်းမတည်ငြိမ်မငြိမ်သက်တဲ့ကာလမှာမထင်မရှားထွက်ရက်ကြွမြန်တယ်ယဟန်ဝိဇ္ဇာလူဝိဇ္ဇာများများပြားစွာရှိခဲ့ပူတယ်ဥပမာဘူလောကင်ဆရာတော်ရှင်မထီတက်ဖြင့်ထွက်ရက်ကြွတဲ့မြို့လမှာကိုရင်ကြီးမန္တလေးမြို့မှာဆရာမြစားတဲ့ပုံကိုယ်တွေဖြစ်ကြပြီးတော့အဲ့ဒီအချိန်မှာဥပစင်းတောင်ဝင်အပါဝင်ဖြစ်ပါတယ်။မထင်မရှားလို့ဆိုရချင်းကထိုပုံကိုယ်တွေအလွန်ပင်လူသိနေလာတယ်။ဥပစင်းတောင်ဝင်ကိုဝိဆာတပါးအနေနဲ့လက်ခံဖို့မဆိုထားနဲ့ယခုကာလပင်ကြားတော့ကြားဘူးမှမဟုတ်ပါဘူး။ဒါကြောင့်မထင်မရှားလို့ဆိုရချင်းဖြစ်ပါတယ်။ထွက်ရက်လန်းကြွမြန်းတဲ့ပုံကိုယ်တိုင်းတိတ်တိဆုံမှသာကြွစမြဲပါ။အောက်တိတ်တိဖြစ်တဲ့ပိယတိတ်တိ၊ဒနတိတ်တိ၊ကာယတိတ်တိအဟာရတိတ်တိပထဝီတိတ်တိ၅ပါးသာပေါက်တဲ့ဝိဆာကိုမြေရှာဝိဆာလို့ခေါ်ဝေါ်သမုတ်ပြီးအထက်တိတ်တိကြစမြေပါထူအခါထမှန်ရှင်းပြရမယ်ထွက်ရက်လန်းကိုကြွမြင်နေထွက်ရက်ပေါက်တဲ့ဆိုချင်းအနှစ်တာရမှာလက်ရှိလူသားရုံနံမှာနက်လိုနုနယ်တိတ်မွေတယ်နက်သားရေနက်တက်လိုရှေလျားတဲ့အတက်ကိုပြောင်းရွှေ့သွားခြင်းသာဖြစ်ပါတယ်ဘူတုံလုံးဘဝမှာလိပ်ပြဘဝကူးပြောင်းတဲ့သဘောလိုဥပမာပေးလို့ရပါတယ်ရခိုခင်မှာလူတော်တော်များများပြောလို့ရှိတဲ့အသေးထွက်ဆိုတဲ့စကားရှိပါတယ်။အလွယ်ပြောတဲ့စကားပြလို့စကားနောက်တရားပါကအနှစ်သာရပြကွေရတယ်။တည်ခြင်းဟာတည်ခြင်းသာဖြစ်လို့ထွက်ရပေါက်ခြင်းမဟုတ်တယ်လို့ထွက်ရပေါက်ခြင်းဟာလည်းတည်ခြင်းမဟုတ်ပါဘူး။ဝိစာလောကမှာလူတည်နေတဲ့စကားဖြစ်တဲ့ရုပ်ခမှုချခြင်းဆိုတဲ့စကားကိုလည်းပြောပြရစေ။တချို့သောပုဂ္ဂိုလ်တွေကရုပ်ခမှုချပြီးထွက်ရကြွမြန်းကြတယ်။ရုပ်ခမှုချပြီးထွက်ရသွားခြင်းဥပမာယခုမျက်မှောက်ခင်မှာခမုံဆရာတော်ဖုရားခမုံဆရာတော်ဖုရားထွက်တော်မူပြီး၃နှစ်အကြာမှာ
မော်ဝီဝနဲ့ချောင်းတဝိုင်ထင်ရှားပြီးတော့လူကြီးညိုမှုများတဲ့ဖျားဟောင်းပြန်စီရတော့ဥက္ကဝိစတဲ့ပုံကိုယ်ရိရုတ်ခမှုချပြီးတော့ထွက်ကြွမြန်းပါတယ်။ရုတ်ခမှုချတယ်ဆိုတာကထွက်ရက်မြန်းမဲ့ပုံကမှမိမိရဲ့တိတ်တိမဟိတိစွန့်နဲ့မပြောတော့ဖြစ်စေလက်ပံတော့ဖြစ်စေမိမိကိုယ်စားရုတ်သွင်ဖန်တီးကမလုံမရှက်ခန္ဓာချုပ်နှိမ့်တဲ့ပုံခြံထားခဲ့ကြတာဖြစ်ပြီးအဲ့ဒီပုံကိုယ်ရဲ့မူလရုပ်နဲ့အစစ်မှာတော့တိတ်တိစဉ်ရှေ့စခန်းမှာသက်ဆိုင်ရာလမ်းကိုမိမိမူလအတိုင်းအရှင်ထွက်ခြင်းသာဖြစ်ပါတယ်ဆိုလိုတာကကိုစားကိုပွားခြံခဲ့ခြင်းသာဖြစ်ပြီးမူလရုပ်နဲ့အစစ်မဟုတ်ပါဘူးအဆိုပါနင်းနဲ့သာဥပဇင်းတောင်ဝေးထွက်ရက်ကြွခြင်းဖြစ်လိမ့်မယ်ဥပဇင်းတောင်ဝေးလိုရုပ်ခဏီတောင်မှဝိဆာယဟန်နဲ့ပင်အဆက်ဆံရှိတဲ့ဟိမဝန္တာတောင်မှဘလူးကမုံပင်ဆရာတော်ရဲ့မြတ်တာရဲ့ကိုခုံလုံရတဲ့ပုံကိုတပါးအနေနဲ့အနာဂတ်မှာအဲ့ဒါလိုဖြစ်လာလက်တန်းဆိုပြီးမတိပဲမနေတိမိတာဖြစ်ပါတယ်အဘဦးမင်းအောင်ရဲ့ပြောကြားချက်အရအဘနဲ့အလောင်းတော်ကတ္တပမှာတရင်သုံးဖို့ဘာရတိအကိုရင်းဖြစ်သူကယခုလိုရုတ်ခမှုချပြီးတော့ထွက်ရက်ကြွားတယ်။အဲဒီပုဂ္ဂိုလ်ကငယ်စဉ်ကပင်ချူချပြီးတေစာရှင်စာတက်ယုံများဖြင့်ကျမ်းမာရေးမကောင်းလို့ကြောင်းထွက်ရတယ်။အသက်12နှစ်အရွယ်မှာလာအတော်ကြအိယာမှာမထနိုင်လူမမာဖြစ်ရတယ်။ခေတ်ကာလကလည်းစေဝါရှာပါတယ်ဒုတိယကမ္ဘာစစ်ကာလထူစဉ်အိမ်မက်ထဲကြွလာတဲ့ဆရာတော်မှစေးတိုက်တယ်မင်းစေးကုစားဆိုပြီးတော့လော်ဝါးရှိုက်ပေးတယ်။မိမျိုးတတိလက်နေရာမှာပြန်လည်ကျမ်းမာလာတယ်။စေးကုစားတယ်။ဘိန်းတော်ပယောကဆွဲဆုံကုတယ်။ပယောကကြောင့်ယူနေတဲ့မင်းကလေးကုတာပေးဖို့ဆရာထံလာရောက်ပင့်ဆောင်သူ။အေးမင်းလူနာမင်းကလေးကိုပြောလိုက်။မနေ့ပြန်ဆရာလာမယ်လို့မှားလိုက်ရ။လူနာပင့်မှာထိုလူနာမင်းကလေးကိုဆရာမနေ့ပြန်လာမယ်လို့ပြောတယ်။အဝတ်စားမြတ်မကန့်အောင်တွတ်တွတ်ခါယူနေတဲ့မင်းကလေးဆရာလာမင်းနေမှာရေချိုးပြီးလိမ့်ပြင်ဆင်ပြီးအဝယ်အစားတန်းပြန်စွာဝတ်တယ်။မိဘကမေးရလူနာမင်းကလေးမှဒီနေ့ဆရာလာမင်းလေးလို့ပြန်ပြောတယ်။အဲ့ဒါလောက်ထိအစွမ်းထက်လာတာမို့တပည့်တွေနေအနှက်အလွန်ပေါ်တယ်။ပေါ်ကစားခွေးတစ်စိတ်တက်ပြဓာတ်ဆက်ပင်တမျိုးနယ်လုံးမရှိဘူး။ဆရာအိမ်မှာသာရှိတယ်။ဖုံးအလွန်ကြီးတယ်လို့ဆိုတယ်။ဒီနေ့မှာနေလေးရက်မှတပည့်တွေနောက်ဆုံးတွေ့ကျင်လေဝါကောင်လားပြေမကြုံမီလာခဲ့ကြဘာကောင်လားပြေမှာဆရာကွယ်လုံးမယ်လို့အတိကြမှာတယ်။ရုံနဲ့တပည့်တွေဆရာကိုလာတွေ့ကြတယ်။အမှန်မင်းဝါကောင်လားပြေမှာဆရာသေးတယ်။ဆရာတို့ကြိုးတဲ့နေ့မှာတိမ်မဝေးလာတဲ့ကြိုးမီးရှို့တဲ့ရွာနဲ့တိမ်မဝေးလာတဲ့ရွာမှာဆရာဆေးကုနေတာကိုဆရာရဲ့တပည့်အရင်တွေ့ရတရားစကားပင်ပြောခဲ့ရလို့မီးကြိုးတဲ့ရွာမှာသူများနဲ့ထူထူအခြေအတင်အငင်းပွားကြတယ်။ဖယားဟောင်းပြင်ဆရာတော်ဥက္ကဝိလည်းအဲ့ဒါလိုပဲမိတကြိုတဲ့အချိန်တခြားရွာမှာတွေ့ရတယ်လို့ဆိုပါရယ်၎င်းတို့ဟာရုတ်ခမှုချပြီးထွက်ရက်ကြွခြင်းပဲဘာရသည့်အပြောအရလုံးဝမဆက်မသွဲအိမ်မက်မပေးဘူးလို့ဆိုတဲ့စကားနဲ့ဥပစင်းတောင်ဝေစောစားမြုပ်စားပြုတ်နေပုံချင်းကတူညီပါရယ်ထွက်ရက်ပုံကိုယ်တိုင်းလူသိခံတာမဟုတ်ပါဘူးတာမန်ကွယ်လွန်တဲ့ရုတ်အလောင်းနဲ့ရုတ်ခမှုချထွက်တဲ့ရုတ်ကလက်ကွာခြားချက်ကတာမန်ကွယ်လွန်တဲ့ရုတ်အလောင်းတိုင်းတောက်တင်းသွားခြင်းရှက်ကြလိုက်တော့ပုတ်ပွားဖူးယောင်နန်းစော်လာခြင်းကလူတိုင်းအသိပဲရုတ်ခမှုချပြီးထွက်တဲ့ကိုးစားရုတ်ကလက်ကတောင့်တင်းမှုမရှိပါဘူးအိပ်ပျော်နေသလိုခြေလက်ပင်ကွင်းနာညွတ်နိုင်တယ်အဲ့နဲ့ထိုးဓာတ်နဲ့ထိုးရင်သွေးထွက်တယ်ကြာရှည်ထားလဲဖူးယောင်ပုတ်ပွားအနံ့ထွက်ခြင်းအနံ့မကောင်းခြင်းမရှိဘူးသပင်ရှိလာမယ်မုတ်စိတ်မွေးနှကမ်းမွေးရှိလာမယ်လက်သေးခြေသေးရှိလာမယ်အဲ့ဒီလိုကြွားချချက်ရှိတယ်ဒီနေရာမှာမပြောမဖြစ်ပြောရမယ့်ကိစ္စရှိလာတယ်။တချို့ပုဂ္ဂိုလ်တွေကလောကီလောကုတ္တရာရောပြောလို့သာသိကြတယ်။ထွက်ရက်ပေါက်ပုဂ္ဂိုလ်နဲ့ယဟန္တာခွဲမသိကြဘူး။ထိုအခါအယူဆမှားနိုင်ပါတယ်။ယဟန္တာရှင်မြတ်များမိမိပြိဋိနိဗ္ဗာန်ဆံဝင်ခါနီးမှာတချို့အဋိဋ္ဌံပြီးထက်တော်အယူတော်စတာခြံတယ်။တချို့ယောကလက်တော်မပုတ်မတူအောင်အဋိဋ္ဌံပြီးခြံတယ်။တချို့လုံးဝအဋိဋ္ဌံခြံခြင်းမရှိဘူး။ဒါကြောင့်တက်တော်မကြလို့ယဟန္တာမဟုတ်ဘူးလို့ဆိုလို့မရချင်ရှိတယ်လို့အဲ့ဒါလို့ဝိဇ္ဇာယဟန်ရှင်လိုတဲ့ရုတ်ခမှုချပြီးထွက်ခြင်းကယဟန်တာမဟုတ်ဘူးလို့ခွဲခြားသိတယ်မှာတယ်ဝိဇ္ဇာလောကအကူရကောင်းလက်ပံမြုပ်ွက်များတယ်ပုဂ္ဂိုလ်တူကတာမန်အသိများဖြင့်ထိုအရာကိုဆုံးဖြတ်ရင်အပေါ်ရင်အမြင်နဲ့သာသုံးသပ်ဆုံးဖြတ်ခံယူရင်မိစ္ဆာဒိဋ္ဌိအယူကိုပင်တတ်ဝင်လောက်တယ်ဓာတ်လက်နဲ့လက်လမိုင်းလက်အတွန်းလက်အကူအကောင်းနဲ့အယူအဆနဲ့နည်းလာစွာသောဝိဇ္ဇာလိုင်းပေါ်ရေကူစွာရှောက်လန်းပြီးအစဉ်ပြေစီရန်ဘဟုတုတ္တပွားအကျိုးများစေဖို့
ပြောပြခြင်းဖြစ်ပါတယ်ပရိသတ်များရှင်နောက်ရက်တွေမှာလည်းကျမတို့ရဲ့ channel ကနေဇလံကောင်းများစွာကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်အခုလိုမျိုးအားပေးနားဆင်တဲ့အတွက်လည်းကျေးဇူးများကြီးတင်ပါတယ်ရှင်